ဒီမီဒီဘိတ်စီစဉ်ကပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဆွေးနွေးတာနဲ့ပတ်သက်ပြီးတော့ကတ်တွန်းနဲ့မီမောင်းထုတ်ပြသရုပ်ဖော်ပြမယ်ကတ်တွန်းဆရာကတော့ကိုတော်ရီဆွေဖြစ်ပါတယ်။တချို့အသေးစားအလက်စားလုပ်ငန်းတွေကိုရန်ကုန်မြို့တွင်းမှာမရှိရဘူး။အတန်အနှံ့ဆုံးမှာရှိရမယ်ဆိုပြီးတော့မှတကုံမြို့တစ်ဘက်ကိုရွှေ့ထားတာရှိပါတယ်။ဒါပေမဲ့မြို့ထဲမှာလည်းပဲမြို့တွင်းမှာလည်းပဲရှိနေသေးပဲပေါ့။အဲ့လိုမျိုးဟာတွေကိုကြတော့ဆရာတို့ YCDC အနေနဲ့ဘယ်လိုထိန်းချုပ်သွားဖို့ရှိပါလဲရှင့်။တချို့ကတော့ခွင့်ပြုချက်မရှိဘဲလုပ်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအရေးယူလို့ရတာပေါ့တော့ခွင့်ပြုချက်မင်းနဲ့တချို့ကတော့ license ရှိတယ်ဆိုလို့ရှိလို့ရှိရင်ဘေးပတ်ဝန်းကျင်ကိုထိခိုက်တယ်ဆိုလို့ရှိရင်ဘေးပတ်ဝန်းကျင်ကိုမထိခိုက်အောင်သူတို့ပြုပြင်စီမံပြီးတော့အလုပ်ကိုလုပ်ဖို့ပြောလို့ရတယ်မဟုတ်လို့ရှိရင်တော့လုပ်ငန်း license ရုပ်သိမ်းရပါမယ်လို့ပြောလိုက်လို့ရှိလို့ရှိရင်သူတို့ကပြုပြင်စီမံတာများပါတယ်ပြီးတဲ့အပြင်ကိုလူလူတွေကလည်းဒီအတန်တွေဟာဟိုမခံမရနိုင်ဖြစ်နေပါတယ်ဆိုတဲ့အကြောင်းကိုသင်ပြလာပြီးဆိုရင်ကျွန်တော်တို့ကကွင်းစင်းစစ်ဆေးပြီးတော့လူအပ်ချက်တွေကိုစစ်ဆေးပါတယ်စစ်ဆေးပြီးတော့လူအပ်တယ်လို့ပေါ့အရေးယူမှုတွေပြုလုပ်ပါတယ်ပေါ့တော်တော်လည်းပဲမြို့တွင်းတွေမှာမြို့ area တွေမှာရှိနေသေးပဲเนาะဆရာဟုတ်ပါတယ်ခင်ဗျအဲ့ဒီရှိနေတယ်ဆိုတာကလည်းကျွန်တော်တို့ကတော့တတ်နိုင်တလောက်ကျွန်တော်တို့ YCDC in အားနဲ့ဘယ်လိုခေါ့အရေးယူမှုတွေပြုလုပ်နေပါတယ်တို့တော့လည်းဒီရန်ကုန်တစ်မြို့လုံးအတိုင်းအတာနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအများနဲ့ဒီကိစ္စရက်ကလည်းလူတွေကနေ့တိုင်းလူလူဖြစ်နေပြီးအချိန်ပြည့်ဖြစ်နေလာရောက်စစ်ဆေးတဲ့အခါမှာခဏရက်နာသွားတာကြီးရှိတယ်ရန်နာရတဲ့အခါကျမှကျူတင်တိနေလို့လားဆရာသူတို့ကလာစစ်နေတာကျူတင်အဲ့ဒါမျိုးရှိတာပေါ့နော်အမှန်ပြောရရင်တော့တည်င်းပေးနေတဲ့ရှိကောင်းရှိမှာပေါ့နော်တချို့ကလည်းရှိရတယ်တော့မဆူညံဘဲနဲ့တယောက်နဲ့တယောက်အာဃာတထားပြီးတော့တိုင်တော့တာတွေလည်းရှိတယ်အခုကျွန်တော်တို့နောက်ပိုင်းလုတာတော့ supply chain တဘောမျိုးလုတာပေါ့နော်အဲ့လိုလုတဲ့အခါမှာမြင်ရတဲ့အခါမျိုးဆိုကျွန်တော်တို့အရေးယူပါတယ် license ပိတ်သိမ်းတဲ့အထိလည်းအရေးယူနိုင်တယ်ဒါမှမဟုတ်ခဏခဏဆိုင်ငတ်နေဒါမှမဟုတ်လေသူတို့ရဲ့လုပ်ငန်းကိုအတန်မထွက်အောင်ဘယ်လိုလုပ်မလဲတကားတွေအလုံးပိတ်ပြီးလုပ်မလားအဲ့ပုံစံမျိုးတွေနဲ့ပြန်လဲပြုပြင်စီပါတယ်ပေါ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့ဒီကိစ္စမှာလည်းတကယ်ကြရင်လူထုကိုနည်းနည်းပညာပေးဖို့လိုမယ်လို့ပါတယ်ဆရာဘာလို့လဲဆိုတော့အဲ့ကျော်ရမ်းမြို့နယ်ကဟိုတိုက်ခန်းနော်တိုက်ခန်းဆန်းတပီခွဲပေ40ပေ50ရှိတဲ့တိုက်ခန်းလေးမှာအောက်ထပ်မှာဗပဲဘူရှိတယ်ဆရာတကယ်ရှင်းရှင်းပြောရင်သူလဲရွှေ့ရမှာပဲပေါ့သို့တော်လည်းပဲအဲ့ဒါကိုမရွှေ့ဘဲနဲ့လုတ်ကင်နေတာယနေ့တဲ့အချိန်မှာပဲဆိုတဲ့အခါမှာလူတွေကတယောက်တယောက်အားနာကြတာဗျမလူမျိုးတွေရဲ့စိတ်ကအားနာတယ်နောက်တစ်ခုကအမုန်းမခံကျင်ဘူးအဲ့ဒီပြဿနာတွေကြောင့်သူတို့ကတိုင်တာတွေတောတာတွေမလုပ်ကြဘူးပိုဆိုးတာကတိုက်ခန်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာကိုတုန်နဲ့နေတဲ့အတွက်ကြောင့်အဲ့တိုက်ရဲ့အုံနယ်ရန်တွေပါပါတဖြည်းဖြည်းအက်လာပါတယ် vibration တော့ခံမှုပေါ်တဲ့မျိုးဆိုလို့ရှိရင်ကျွန်တော်တို့အကြောင်းကြားလို့ရပါတယ်ကျွန်တော်တို့ကစစ်ဆေးပြီးတော့လူကတဲ့ဆက်မှုစုံကိုပို့ရမှာပဲသူတို့အတွက်လည်းဆက်မှုစုံဆိုတာဒါကြောင့်လည်းပဲတီထောင်ပေးရတာပေါ့နော်အများကြီးအဲ့ဒါလူတို့ကမတိုင်ကြတာလေတန်ရင်လေဒီဘက်ကရေးနေကြတယ်မှာလဲကမ်ပိန်းတွေလုပ်ပေးနေတာပေါ့အဲ့ဒီအတန်တွေပတ်တက်လို့ပေါ့ဘလို့ထိခိုက်တတ်တယ်ဘလို့ဟိုအေးအေးယူလို့ရတယ်အဲ့အရာမျိုးတွေတိဖို့လိုအပ်တာတိုက်ခန်းထဲမှာလားအပြင်ဘက်မှာတိုက်ခန်းထဲမှာတိုက်ခန်းရဲ့သူကပေါ့မျက်နှာစာပေါ့မျက်နှာစာဆိုတိုက်ခန်းအတွင်းမယ်အတွင်းဥပစာထဲမှာတယ်သူကခုံကြီးတွေချပြီးစော်နေတာကျေးဇူးတင်ပါတယ်ဆရာတချို့စိတ်ပိုင်းနေပြီးမှထပ်ပြီးတော့ဆွေးနွေးပါမယ်ပြည်သက်သေးကနေပြီးတော့မှပါဝင်ပြီးတော့ဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ကပြောရမယ်ဟေးဆိုရင်တော့ကျွန်တော်ကရန်ကုန်မြို့သားမဟုတ်ဘူးတွန်တီးရပါနေရလာတဲ့ပိတ်တာပါဆိုတော့ကျွန်တော်တောင်းပါလေပဲဒီလိုအဖြစ်မျိုးတွေအများကြီးပဲအတန်မဆဲပထမ်းဝဲရလို့လိုက်တာ24နာရီဘယ်နည်းရလို့လဲ9ရက်လို့မနေ့ကညကနေမနေ့တစ်ခါတည်းတစ်ချက်မှမနာဘူးအဲ့လိုကြီးဖြစ်လာဆိုတော့ကျွန်တော်တို့မအေးအောင်ဒီဥစ္စာဘာလုပ်တယ်လဲဆိုတော့ကျွန်တော်ရောက်ွက်အုတ်ချွေးမှုတိုင်တယ်ခဲအုတ်ချွေးမှုခင်ဗျဒီကိစ္စနေပတ်သက်လို့ခင်ဗျလုတ်ပေးပါဦးဟုတ်လားကျွန်တော်ဒီမှာလူနာတွေလည်းရှိမယ်အတကြီးဝါကြီးတွေရှိတယ်နှလုံးရောဂါသမားတွေရှိတယ်ကျွန်တော်ပုံဝင်ချင်ပါဆိုဘယ်တော့ဆိုးလဲဆိုရင်ဝက်ရှော့ရှိတယ်ဗျာဆိုင်ကဝက်ရှော့ရှိတယ်နော်မော်တော်ကားကရှော့ရှိရပြီးကျွန်တော်အိမ်ရှိမှဆိုရင်မုံဝင်းကားကိုရှိဆိုတော့ဒီဥစ္စာတွေဖြစ်နေတဲ့အခါကျတော့ဘယ်သူမှတာဝန်ရှိတယ်လို့ကျွန်တော်လေ့လာစဉ်းစားကြည့်တဲ့အခါကျတော့အုတ်ချုပ်သူဆွေရဘက်မှာရှိဘယ်လောက်ထိကျွန်တော်လုပ်တယ်လဲဆိုရင်ကျွန်တော်နာမည်ခေါင်းကြီးအရင်တက်ပြီးတော့ကံမင်းကျွန်တော်လုပ်တာဒီဆူညာကြီးအနေနဲ့ဘလူးကာဝဲညဘလူးဖြစ်ချင်းညဆိုပြီးတော့ကျွန်တော်အဲ့လိုလက်မှတ်တွေထိုးပြီးတော့ကံမင်းနဲ့ကျွန်တော်တင်တယ်ရောက်ွက်အုတ်ချုပ်ကြီးကလည်းအေးအေးဆောင်ရင်ရှိဘူးနောက်မြို့နယ်အုတ်ချုပ်ကြီးကလည်းရှိကျွန်တော်ကတော့ဘာလို့လဲဆိုတော့တစ်ခါရောင်တိုင်းကျွန်တော်တစ်ခါတင်ရမယ်အောင်ဘာမှကျွန်တော် reply မလုပ်ပါဘူးအဲ့အဲ့လိုအခက်အခဲမျိုးတွေကျွန်တော်ကတွေ့တယ်နောက်ပြီးကျွန်တော်ကခုနလိုစာပေသမားတွေလည်းရှိတယ်တမထဝိပဿနာထိုင်တဲ့တရားစခန်းဝင်တဲ့ပုံစံလည်းရှိတယ်စိတ်ညစ်မှုလိုချင်တယ်သူအဲ့ဒါနေနဲ့ကင်းကွာတာတဖြည်းဖြည်းနဲ့ဟောနောက်မကြခင်ရပဲကျွန်တော်ဒီအဖြစ်တစ်ခုကိုကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်အုတ်ချုပ်မှုကိုလှမ်းတိုက်လိုက်တယ်ကိုနွင်းစီကတဘောင်းဘွေတော့လုပ်နေတယ်အတန်ချက်ဆက်ကြီးကဆူလိုက်တာအော်လိုင်းကဟိုးကောင်းကင်ပေါ်တက်ပြီးတော့ခင်ဗျားပြောပြောနေတယ်ခင်ဗျားနင်းနှပါရှော့ပေးလို့မရဘူးလားကျွန်တော်တို့ကလုံးဝမလုပ်ပါနဲ့မပြောဘူးတော်ကြာနှစ်ကုန်းကနေအဖမ်းခံရမှာကြောက်ဟာဒီဥစ္စာကျွန်တော်တို့ကထုတ်ပြီးပြီဗျအမိထုတ်ထားတယ်ဘာညာလဲဆိုတော့ခုနဆရာအင်းမင်းပြောသလိုပဲကျွန်တော်တို့ကဒီ pollution ဟို noise pollution ကိုနည်းနည်း8တခုနဲ့
no uri tuku ni jono lu lu doa ni biro mea kau ke sao sao bi mea ni hula lu jono ada siapa mea lah jono imin pipi lu yang macam mana siapa ni tapi uri le siapa ni ya kau ni cewa di mana ya cewa uri bo no di dia mah bukan sesama bawa le tu tama thare si kanci di ni ni dan cecak u pun yang bama so tama thare si kanci suah bahalai suah tiri caca si bulu allah lah bo tapi uri ya su ya cewa uri ya solusi tama thare si kanci ni ni mah pun musuhi jono lu aja sain lu ya bale now ngwi dan le pa ba de thong dan le pa ba de ko ba lou mle so de ko lou de alou de khu wa pa win jin ko thi kai la ma thi kai da lu dai lu dai ya san sit tin na bo no a ra wo au chou du a ni ne a ye yu ba so yin no upari do tat mat che chi ba de a ra myo da a ye yu ba me so yin ne tor tor mya mya le a ye yu bo lu a ma ba ba myo le so ta chou wa ta ke ta chin che che yi phwe ma chai da ta chou ja do a khu a ye yu le a pai ni chi da do ta chou ka exo ri bo no exo ri khwe pi lo a che yi lou wa da ba nya so yin chano lu a ra ja do ka wo တင်းပြီးတော့အိဇောတွေပါကြီးဖြုတ်တာလို့ပါလို့အဲ့လိုမျိုးလောက်ရတာပေါ့နော်အဲ့ဒါမျိုးဆိုရင်တော့တတ်နိုင်တဲ့လောက်တော့ကျွန်တော်တို့ကအေးယူတယ်တို့တော့ညာတယ်ဒီဘာသာရေးနဲ့ပတ်သက်လာတဲ့ကိစ္စရပ်မှာဆိုရင်လည်းကျွန်တော်တို့နေဘယ်လိုလုပ်ထားလဲဆိုတော့ပတ်ဝန်းကျင်ကိုမထိခိုက်နိုင်လို့တဲ့ဒီစီကံတတ်မှတ်ချက်တွေတော့ထားပါတယ်ထားပေမဲ့ကျွန်တော်တို့ကခုနအင်ကယ်ကတော့ပြောတယ်2-5တူကြပ်တယ်တဲ့ဒီလိုမှန်မှန်ကန်ကန်နဲ့တကယ်ခိုင်မာတဲ့တက်တည်တက်ခဲရနေဆိုလို့ရှိရင်ကျွန်တော်2-5တွေပါတယ်မလိုပါဘူးကျွန်တော်တို့ဝင်ရောက်စစ်ဆေးပြီးတော့ short guide နဲ့ short guide မှာဒီဥစ္စာကလည်းရက်ကျေးဥပဒေပါစီပင်ဥပဒေတော့မဟုတ်ဘူးစီပင်မှာကြတော့ဒီပတ်ဝန်းကျင်ကိုဘေးအန္တရာယ်ဘယ်လောက်ရှိတယ်မိမိရဲ့ဥပစာအတော်အတွင်းမှာဖြစ်နေတဲ့အဖြစ်ပြက်ကိုပဲကျွန်တော်တို့ကစဉ်းစားလို့ရတာပေါ့နော်ဒီဥစ္စာအရေးယူရမှာကတော့တက်ဆိုင်ရာရက်ွက်နဲ့ကြေးဝါကအုတ်ချွေးမှုတွေကအရေးယူရမှာဖြစ်ပါတယ်ပေါ့နော်စီပင်တွေကနည်းနည်းချားနေသေးတာပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပရိသတ်တွေကဥဆောင်ဆွေးနွေးပေးမယ်ပါဝင်ဆွေးနွေးပေးမယ်တကယ်တမ်းပြောရင်ကျွန်တော်လေ့လာကြည့်တဲ့လောက်ကတော့တခြားနိုင်ငံတွေမှာဒီလော်ပေါ့နော်အဓိကကျွန်တော်တို့စီမှာသုံးတယ်လော်ကြီးကိုမသုံးကြတော့ပါဆောင်းပေါက်တွေပေါ့နော်အဲ့တော့ဆောင်းပေါက်အတန်ဆိုရင်လော်တဲ့ဆိုင်ကျွန်တော်တော်တော်နားခံတာမယ်လို့ထင်ပါတယ်အဲ့တော့ဟိုအဲ့တော့လော်သုံးဝင့်ကိုပိတ်လိုက်မယ်ကန့်တက်လိုက်မယ်ဆိုရင်ရောနည်းနည်းလေးပို့ပြီးတော့ဒီနားမခံတာတဲ့ကိစ္စပို့ပြီးတော့အဆင်ပြေမလားပေါ့နော်အလှူခံတာပဲဖြစ်ဖြစ်ပထမ်းပွဲပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဆရာတို့ပြောတာလည်းမှန်ပါတယ်နောက်တစ်ခုကအဲ့ခုနလိုဒီအသေးစားလုပ်ငန်းတွေကထုတဲ့ရိုက်တဲ့အတန်ကျွန်တော်တို့ကတိုင်ရမှာဆိုတာအားနာတာလည်းပါတယ်နောက်သူတို့ကထုနေတဲ့လူလေသူတို့လက်ထဲမှာတူရှိတယ်အဲ့တော့ကျွန်တော်တို့တိုင်ရမယ့်လူကတော့နည်းနည်းလန့်တာရောဘာကြောင့်လဲဆိုတော့ဒီတိုင်ထဲမှာနေကြတယ်ပေါ်တဲ့အောက်တက်ဟလာအချိန်မျိုးတော့ကြာတန်မထုပဲလူလာထုရင်ဘယ်နဲ့လုံမလဲပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်သိချင်တာဘယ်ကိုတိုင်ရမလဲကိုယ့်ဘက်ကခိုင်လုံအောင်ဘယ်လိုတိုင်ရမလဲနောက်တစ်ခုကမတိုင်ဘဲနဲ့ရောဆရာတို့ဘက်ကဒါတွေကိုခုနလိုပဲဟာဒါရက်ွက်ဒါပြည်သူလူထုကိုထိခိုက်နေတယ်ဆရာတို့ပြောတဲ့ခုနတက်စီဘယ်ဒီနဲ့တတ်မှတ်ပြီးတော့ဘယ်လိုမျိုးများဒီဟာပြည်သူလူထုအနှောက်အယှက်မဖြစ်အောင်ကြိုတင်ပြီးတော့စီမံပေးဖို့အစီအစဉ်လေးများရှိမရှိသိကြပါတယ်ကျေးဇူးပါတယ်နော်အဓိကကတော့ပေါ့နော်အခုလိုစုညံနေတယ်ဆိုတာကလည်းကျွန်တော်တို့ပြည်သူတွေကခုလိုခစ်အပြောင်းလဲမှာပေါ့နော် mindset တွေတော့ချိန်ဖို့လိုအပ်တာပေါ့နော်မတိုင်ရဲဘူးလို့တော့မဖြစ်စေချင်ဘူးပေါ့နော်ဒါကလည်းဘယ်လိုခေါ်မလဲဆိုတော့အတန်တစ်ခုကဘလောက်အထိလူတူတယောက်ကိုထိခိုက်တယ်လဲဆိုတဲ့တိုင်းတာတတ်မှတ်ချက်တွေလည်းရှိဖို့လိုအပ်တယ်ဘလတကယ်ကိုပဲထိခိုက်နေပြီလားတကယ်မထိခိုက်ဘူးလားဆိုတော့အခုတရားရေးမှာတော့တရားမနစ်နာမှုအနေနဲ့ဆွဲလို့ရတယ်တရားမနစ်နာမှုအနေနဲ့ဆွဲတဲ့အခါမျိုးမှာဆိုလို့ရှိရင်ဘလောက်ထိခိုက်တယ်လဲဆိုတာသူတို့ပြန်တိုင်းတာရတာပေါ့နော်တိုင်းတာပြီးတော့မှတကယ်ထိခိုက်မှဒါလင်းတရားမနစ်နာမှုနဲ့တရားရေးကဆွဲလို့ရတယ်ခုနရက်ကျေးဥပဒေကြတော့လေရက်ွက်အုပ်ချုပ်ရေးမှုတွေကသူတို့ခွင့်ပြုကြတဲ့စီကံချက်နဲ့အညီဖွင့်အတန်ချက်ဆက်ကိုဖွင့်မှဒါလင်းသူတို့ခွင့်ပြုမယ်လို့ငွေတွေကတော့ပါပြီးသားအဲ့ဒါကလည်းသူတို့ကိုယ်တိုင်ကလည်းဘယ်လောက်ထိခိုက်တယ်မထိခိုက်တယ်ဆိုတော့ assess လုပ်ရတော့မှာပေါ့နော်လူတွေကလည်းတစ်ခါကြတော့ mindset ပေါ့နော်ခုနပြောတဲ့ဟိုပတ်ဝန်းကျင်ကိုထိခိုက်တယ်လားမထိခိုက်တယ်သူတို့ကိုယ်တိုင်စဉ်းစားတင်တာပေါ့မြန်မာလူမျိုးတွေကဘာပဲပြောပြောယဉ်ကျေးတယ်တိမ်မွေ့တယ်ဉာဏ်ပညာကြီးတယ်ကျွန်တော်ဒီလိုပဲယူဆတယ်ပေါ့နော်တကယ်လည်းပဲဗြမစိုးတရားနဲ့တာကျွန်တော်တို့နိုင်ငံရဲ့ယဉ်ကျေးမှုအရာဗြမစိုးတရားနဲ့တာတကယ်နေနိုင်မယ်ဆိုရင်ကျွန်တော်တိုင်ပြည်ကဖွံ့ဖြိုးတိုးတက်မယ်လို့ကျွန်တော်ဒီလိုအပြုတ်ဘောမြင်တယ်ပေါ့နော်အဲ့တော့ဗြမစိုးတရားဆိုတာဘာလဲဆိုတော့ဟုတ်ကဲ့ဆရာကြီးဆရာအမြဲတမ်းနားထောင်လို့ကောင်းသောစကားများကိုပြောနေတာဖြစ်ပါတယ်အမြဲတမ်းနားထောင်လို့ကောင်းပြီးတော့လဲတွေ့ဘဝမှာဘယ်လိုမှအသုံးမတည့်သောစကားများပြောနေတယ်လို့ဆရာကကျွန်တော်ညင်းမရသေးကျွန်တော်တို့ဒါဆရာခံယူရပုံမူခံယူရမဟုတ်ဆရာတက်သေးတယ်အထင်ရှားရှိပါတယ်ဆရာရဲ့เนาะအဲ့ဒါတော့ကျွန်တော်ဘယ်လိုနည်းနဲ့မှဘာမှမဖြစ်ပါဘူးဒီဥပဒေကဘလောက်ထိတည်ရောက်မှုရှိတယ်လဲဆိုတော့အားတွေကိုကျွန်တော်အစဆွဲထုတ်ပြရင်ဆရာတဒန်းကြီးထွက်လာပါလိမ့်မယ်ဟုတ်ပြီနော်ဆိုတော့ဥပဒေရဲ့တည်ရောက်မှုကဘလောက်အတိုင်းအတာတိရှိလဲဆိုတော့ဆရာဥမာအလွယ်ဆုံးပြောမယ်ဆရာရန်ကုန်မြို့တော်စီမံသားရေးကော်မတီမှာလုပ်နေတယ်ဒီကနေ့ဆရာလမ်းပေါ်အခုချက်ချင်းထွက်သွားလိုက်ပါဥပဒေချိုးဖောက်နေတဲ့ကားတွေဘယ်စီးရှိတယ်လဲဆရာတန်းစီပြီးရှိပါတယ်အပူပိုင်ကားရောအရက်ကားရောဒါပေမဲ့အဲ့ဒီတက်
ပို့ပြီးတော့ဆိုတာကကျွန်တော်တို့ဗာလဲလိုင်းကားတွေနဲ့တက္ကစီတွေဆိုရင်တပုံကြီးရှိပါတယ်ဆရာဥပဒေဆရာစောက်ထဲအရာတွေကိုဆရာပြောနေတာခုနပြမစိုးရတရားဘာညာသိမ့်မိုက်တာပဲအင်မတန်နားထောင်လို့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့လက်တွေ့ဘဝမှာအဲ့ဒါတကယ်မရှိပါဘူးဆရာအဲ့လိုသာဆရာပြောသလိုသာအကောင်းမြင်ပြီးတော့ရှိလိုက်မယ်ဆိုလို့ရှင်တကယ်ကိုကောင်းတဲ့တိုင်းပြည်ဖြစ်မှာကိုကျွန်တော်ဆရာ2000ရာခိုင်နှုန်းထောက်ခံပါတယ်ဒါပေမဲ့တကယ်မဟုတ်ပါဘူးဆရာတကယ်လက်တွေ့ဘဝကအဲ့လိုမဟုတ်ပါဘူးကျွန်တော်တို့ရဲ့ပြိုးထောင်မှုနော်1962ခုနှစ်ကနေစပြီးပြိုးထောင်လာတဲ့ကျွန်တော်တို့ရဲ့ဘဝတွေကဘာတွေနဲ့တူနေလဲဆိုလို့ရှိရင်ခွေးသုံးမကြီးစီမှာ no လူဆိုနေတဲ့ခွေးတွေနဲ့အတူတူပဲဆရာမောင်နှမမရှိဘူးညီမမရှိဘူးငါလူဆိုရင်ငါရမယ်ဆိုတဲ့စိတ်နဲ့လူတိုင်းလူတိုင်းကအလုံးလုံးနေကြတယ်ဆရာကြီးအဲ့ဒီခါကျတော့သူတို့ဒီဘသူဘသူမှညာရကောင်းမှန်းလည်းမသိဘူးတကယ်လုံးရမယ့်အလုပ်ကကျွန်တော်တို့ပညာရေးမှာကျောင်းနေမှာဒီအရာတွေနဲ့ပတ်သက်လို့တယောက်နဲ့တယောက်နီတိဆိုတဲ့အရာလိုဟာမျိုးပေါ့ကိုလှုပ်လိုက်တဲ့အရာကနီတိဆိုတာလေပြည်သူနီတိဆိုတာလေအဲ့ဒီတူးနဲ့တူးမေတ္တာကူးနာပါပါတယ်ဟုတ်အဲ့ဒါဟုတ်ပါတယ်ဒုတော်ဆရာပြောတဲ့နီတိဆိုတာလေဗျမတရားပါတယ်ဒါပေမဲ့ယနေ့ကျောင်းနေမှာဆရာသင်နေသလားလို့ကျွန်တော်မေးနေတာအဲဟုတ်ပြီနော်ဆရာကျွန်တော်တို့ယနေ့ကျောင်းနေကပြင်မယ်ဆိုလို့ရှိရင်ယနေ့ကျောင်းနေမှာအဲ့ဒါလေးကိုသင်ကြားရေးနေပါတယ်ဆရာနီတိတို့ပြင်မယ်ဆိုတရားလို့ယခုတည်းရှိနေတော့မှာပဲဟုတ်ပါပြီယခုတည်းရှိနေတော့မှာပဲဘာဖြစ်လို့ဆိုတော့ပိဋကတ်သုံးပုံမှလည်းရှိပါတယ်အမြဲပါနေပါဩသိသေးကြတာပေါ့အဲ့တော့ပရိယပရိပတ်အရင်ပြောတာပဲမှန်တာပေါ့ဆရာရှင်းလိုက်တာဒီဆရာကိုဟုတ်ကဲ့ပါအဲဆရာတမန်ဒိဋ္ဌိဖြစ်ဖို့လိုအပ်တယ်မှန်တာပဲဖြစ်ဖို့လိုအပ်တယ်ဆရာဆွနေပွဲကလည်းညင်လာပါတယ်ထပ်ပြီးတော့ဆက်ပြီးဆွနေပါမယ်ဒီကနေ့ဆွနေတာနဲ့ပတ်သက်ပြီးတော့စာရေးဆရာမသွေးစကားရင်ဆွနေချက်ကလေးကိုလည်းတစ်ချက်လောက်ကြည့်လိုက်ရအောင်ကျမဒီကနေ့ဝင်ပြီးတော့ဒီ DBB debate အစီအစဉ်မှာဝင်ပြီးတော့ဆွေးနွေးချင်တာကတော့ဒီမြို့ပြနဲ့စုညံမှုပြဿနာအကြောင်းပေါ့နော်။ဒီပြီးခဲ့တဲ့2နှစ်3နှစ်နဲ့ဟိုမတူလောက်အောင်ပေါ့နော်။အခုဒီ2014 2015ခုနှစ်အတွင်းမှာဒီရန်ကုန်ပေါ့နော်။ရန်ကုန်အပါအဝင်ပေါ့ဒီမြို့ပြတွေမှာစုညံတန်ကတော်တော်လေးဟိုများလာပြီးတော့ပြဿနာတရက်ဖြစ်လာတာကိုတွေ့ရတယ်ပေါ့နော်။တချို့တော့လူတွေကနားလည်မှုတွေလွဲနေကြပါတယ်။ဒီမိုကရေစီဆိုတာကကိုယ်တိုင်လွတ်လပ်ခွင့်ရှိတယ် right မှန်တယ်ဒါပေမဲ့ကိုယ့်ရဲ့လွတ်လပ်ခွင့်ကအခြားသူကိုအနှောက်အယှက်ပြစ်လို့မရဘူးတကယ့်ဒီမိုကရေစီစိုးမိုးတဲ့နိုင်ငံတွေမှာဆိုရင်ဘာလို့အကြောင်းပြပြတော့မှအတန်ချက်ဆက်ကိုအကြေကြီးဖွင့်ခွင့်မပေးဘူးဖွင့်တယ်ဆိုရင်လည်းချက်ချင်းပေါ့နော်ဖုံးဆက်ပြီးတော့တိုင်လို့ရတယ် action ယူလို့ရတယ်ဒီမှာကအမကဘာလာတွေးခဲ့လဲဆိုတော့ဒီလိုမျိုးပို့ပြီးတော့ကြီးထွားလာတဲ့ကိစ္စကတချို့လူတွေရဲ့ mindset အမှားတွေပေါ့ဒါဒီမိုကရေစီနိုင်ငံသွားနေတာပဲငါတို့လှုပ်ချင်ရလှုပ်လို့ရတယ်မှားပါတယ်လှုပ်ချင်ရလှုပ်လို့ရတယ်ဆိုတာကဒီမိုကရေစီမဟုတ်ဘူးဒီမိုကရေစီစံနှုန်းစံချိန်နေနေလဲမကန့်ညင်ဘူးပြောကြသို့ဆိုရင်ဒီဗမာပြည်ရဲ့ရှင်ကျေးမှုပေါ့နော်ကားချအရာဒီလိုဖြစ်တာကိုလက်ခံတယ်ဒါပေမဲ့ဒီ loss speaker တွေဘာတွေဆိုတာကအရင်တုန်းကဆက်သွယ်ရေးတွေမကောင်းသေးဘူးဒီလိုမျိုးဖွင့်မှသာလဲတနေရာကြားရမယ်ဆိုတဲ့အတွေ့အကြုံမျိုးလို့ဖွင့်တာအခုကျတော့ဒီဆက်သွယ်ရေး communication တွေကအရန်လွယ်ကူလာပြီအတန်ချက်ဆက်ဥပဒေဆိုတာရှိတယ်ရဲကြီးဥပဒေမှာဆိုရင်လေဒါဟာမိသူမဆိုပေါ့အတန်ချက်ဆက်သုံးမယ်ဆိုရင်ကြိုတင်ပြီးတော့ခွင့်တောင်းရမယ်မနေ့6နာရီကနေည9နာရီထွေဖွင့်ဝင်ရမယ်အဲ့ဒီအတွက်ရက်ွက်အုပ်ချုပ်ရေးမှုတွေမှာလည်းတစုံတရာအာဏာပေးထားတယ်အဲ့လိုဆိုရင်ဟုတ်ပြီခွင့်ပြုချက်မရဘဲနဲ့အတန်ချက်ဆက်ဖွင့်ဘာလို့လို့ရလဲရက်အက်49ရာထောင်တလားချလို့ရပါဒါဆိုရင်တကယ်တရားဥပဒေစိုးမိုးတယ်ဒီမိုကရေစီကိုဥတီသွားနေရယ်ဆိုရင်အဲ့လိုအများပြည်သူ public ကိုအနှောက်အယှက်ဖြစ်နေရယ်လို့တေးသေးချာချာစုံစမ်းဖော်လို့ပြီးထောင်ချလိုက်ပါ